မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးဗိုလ်ကြီးအဆင့်ရှိစစ်တပ်အရာရှိကိုပလဲပီဒီအက်ကဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းပလဲမြို့နယ်မှာစစ်ကောင်စီတပ်မှဗိုလ်ကြီးအဆင့်ရှိစစ်တပ်အရာရှိတဦးကိုရမန်နေ့မလ28ရက်မှာအရှင်ဖမ်းမိခဲ့တယ်လို့ပြည်သူ့ကာကွယ်တပ်မတော် PD ရဲ့ရင်းမပင်ခရိုင်တပ်ရင်းကပြောပါရယ်ပလဲမျိုးမှာ16မိုင်ခန့်အကွာရှိကန်တောင်ရွာနေမြေရဲစခန်းမှာအသက်32နှစ်အရွယ်ဘိုးကြီးဟိန်ရဲ့ထက်ကိုပိုင်အမတ်ကြီး68381ဆိုသူဟာအရက်ဝက်ဖြင့်ဆိုင်ကယ်စီးလာစဉ်ဇမန်နေ့မနက်17နာရီခွဲဝန်းကျင်မှာဖမ်းဆီးလိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။သူကဆိုင်ကယ်နဲ့ထွက်လာတဲ့အရက်လေးတောက်ထားတဲ့ဆိုင်ကယ်နဲ့ကျော်လာတဲ့ဒီဘက်ကိုမခုခံဘူးခုခံဖို့ရလဲပါမလာဘူးဆိုင်ကယ်ရဲ့အိုင်ကွန်ဆက်တလုံးရဲ့ပဲပါလာတာအဲ့ဒီတော့ကျွန်တော်တို့ကလည်းအရှင်ဖမ်းလိုက်တယ်ပေါ့ဟုရင်းမပင်ခရိုင်အမတ်ဆက်ကိုတိုင်ရင်မှတိုင်ရင်မှုဘိုးပလဲကပြောပါရယ်အဆိုပါဘိုးကြီးဟင်းရဲထဟာယခုနှစ်စံကမှကန်တောင်နေမြေရဲစခန်းသို့ရောက်ရှိလာသူဖြစ်ပြီးမကြသေးခင်ကလည်း၎င်းနှင့်အဖွဲလိုက်ပါလာတဲ့မော်တော်ယာဉ်ကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့တော်လန်ရေးအဖွဲများကပြောပါရယ်သူအရင်ရက်တွေကလေးကကန်တောင်ကနေအပြင်ဘက်ကိုအရက်ဆိုင်ကိုထွက်တယ်လို့အပြင်နားကိုခဏခဏကျွန်လာတယ်ဆိုတာကျွန်တော်တို့ကသတိထားပြီးတော့စောင့်နေတာအများကြီးတောင်မချောင်းလိုက်ရဘူးရက်ပိုင်းနဲ့ကျွန်တော်တို့ရတာပေါ့ဟုတိုင်ရင်မှုဘိုးပလဲကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စစ်တုံ့ပန်မူဝါဒနဲ့အညီဆက်လက်ဆောင်ရွက်သွားမည်ဟု၎င်းကဆက်ပြောပါတယ်မကွေတိုင်းပုံတောင်ပုံညာဒေသနဲ့နန်းနမိတ်ချင်းထိစပ်နေတဲ့ပလဲမျိုးဟာအနောက်မြောက်တိုင်းစစ်ဌာနချုပ်နာမခတီရှိယာမုံရွာမြို့နယ်မိုင်30ကျော်သာကွာဝေးပြီးကားဖြင့်သွားလာပါကနှစ်နာရီမီပါသာကြာမြင့်ပါတယ်ဂျမန်နေမှာကြာရောက်တဲ့89နှစ်မြောက်ဖက်စစ်ဒေါ်လာရင်းနေအထိမ့်မဲ့ဖြစ်ပလဲမျိုးပေါ်ရှိရဲစခန်းနဲ့အထွေထွေအုပ်ချုပ်ရေးရုံးတို့ရှိစစ်ကောင်စီတပ်ဖွဲ့ဝင်များကိုမနက်ပိုင်းမှာဒေသအခြေဆိုင်ဒေါ်လာရင်းအင်အားစုများကဝင်ရောက်တိုက်ခိုက်ခဲ့ပါသေးတယ်။သုံးဘွဲခွဲကဝင်ရောက်တိုက်ခိုက်ခဲ့ပြီး၄နိုင်ကျော်ကြာတိုက်ပွဲဖြစ်ခဲ့ရမှာလက်နက်အင်အားမမျှသဖြင့်ပြန်ဆုတ်ခဲ့ကြောင်းပါဝင်တိုက်ခိုက်ခဲ့တဲ့ကြက်တဲ့နဲ့တပ်မတော်အမည်ရှိဒေါ်လာရင်းအဖွဲ့ကထုတ်ပြန်ထားပါတယ်။ဒေါ်လာရင်းအင်အားစုများအားကောင်းတဲ့ပလဲမျိုးနယ်မှာစစ်တပ်ကပလဲမျိုးကန်တောင်နေမြေရဲစခန်းနဲ့ပြည်သူစစ်အားကောင်ရခြေရွာများဖြစ်တဲ့အင်မတီရွာနဲ့ဇီးပြူကုန်းရွာတို့မှာတက်ဆွဲထားပါရယ်ကန်တောင်နေမြေရဲစခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား40နီးပါးရှိပြီးအင်မတီရွာနဲ့ဇီးပြူကုန်းရွာအခြားတိရှိပြီးထို့စခန်းမှာပြည်သူစစ်အားကောင်နဲ့ခြေရွာများအတွက်ရိတ်ခါနဲ့ထောက်ပံ့ရေးတို့အတွက်အဓိကပံ့ပိုးနေသည့်စခန်းတစ်ခုဖြစ်ပါရယ်အာနာသိမ့်ပြီး3နှစ်ကျော်ကြာမြင့်လာချိန်မှာနိုင်ငံအနှံ့စစ်မျက်နှာဖွင့်နေရတဲ့စစ်တပ်ဟာပြီးခဲ့တဲ့နှစ်ကုန်ပိုင်းက10နှစ်ခွန်စစ်စင်ရေးစတင်ကရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်အပါအဝင်မြို့40နီးပါးလက်လွတ်ဆုံးရှုံးခဲ့ရပါတယ်။ရှမ်းမြောက်ကချင်နယ်ရခိုင်ပြည်နယ်တို့မှဆုံးရှုံးခဲ့တဲ့နေမြေများကိုပြန်လည်ရရှိရေးတချင်စီစီတက်ဆင်ချင်းစီဆောင်ရွက်သွားမည်ဟုရမန်နေ့ကနေပြည်တော်မှပြုလုပ်တဲ့စီရေးပြအခမ်းအနားမှာစေကောင်းဆောင်ကကျွမ်းဝါခဲ့ကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဘာပုံမြို့ကို KNLA နဲ့ PDM များထိန်းချုပ်တိုက်ပွဲဆက်ဖြစ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ဖက်ရှိဘာပုံမြို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ် KNLA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်များကတိုက်ပိုက်ထိန်းချုပ်ထားကြောင်းအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့အမတ်နေစစ်ဒေသခွဲတောင်ပိုင်းစစ်ဒေသဒုစစ်ဒေသခွဲမှရဲဘော်တင်ဦးကပြောပါရယ် KNLA ဟာကရင်အမျိုးသားစီရင် KNU ရဲ့လက်နက်ကင်တပ်ဖြစ်ပြီးဘာပုံမြို့နယ်ဟာ KNLA တပ်မဟာငါလှုပ်ရှားရနေမည်ဖြစ်ပါရယ်ဘာပုံမျိုးကိုမလ19ရက်မှာ KNLA နဲ့ပူးပေါင်းတပ်များကစတင်ပိတ်ဆို့ခဲ့ပြီးမလ26ရက်နေ့မှာမြို့ကိုစတင်ထိန်းချုပ်နိုင်ခြင်းဖြစ်ကြောင်းဦးတင်ဦးကပြောပါရယ်၎င်းကမြို့ထဲမှာရှိတဲ့ရဲစခန်းအပါအဝင်စကားစလုံခြုံရေးကင်းစခန်းအလုံးကိုရှင်းလင်းပြီးပါပြီဟုဆိုပါရယ်စစ်ကောင်စီတပ်ဘက်ကမြေပြင်တိုက်ပွဲထက်လေကြောင်းတိုက်ခိုက်မှုများဖြင့်တော်လန်ရေးပူးပေါင်းတပ်များရဲ့စစ်ဆင်မှုကိုခုခံတိုက်ခိုက်ကြောင်းဦးတင်ဦးကပြောပါရယ်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဖာပုံမြို့မှာနေထိုင်သူများနဲ့အနီးဝန်းကျင်ခြေရွာများမှာဒေသခံများမင်းလူရထွက်ပြေးတိမ်းရှောင်နေကြရကြောင်း၎င်းကဆိုပါရယ်မြို့ကို KNLA နဲ့ဒေါ်လန်ရေးပူးပေါင်းတပ်များရထားတော်လဲတိုက်ပွဲဟာမပြီးသေးပဲဆက်ဖြစ်နေပါရယ်တပ်မဟာငါပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလေးတို့ကလည်းဖာပုံမြို့ပေါ်ရှိစစ်ကောင်စီတပ်ဖွဲ့ဝင်များဟာမြို့ပေါ်မှာမရှိတော့ပဲဖာပုံမြို့တောင်ဘက်ရှိစစ်ဗျူဟာကုန်းနဲ့တပ်ရင်း19ထံတော်ရောက်ပူပေါင်းထားကြောင်းကရင်ပြည်နယ်သတင်းများအဓိကဖော်ပြနေတဲ့ KIC သတင်းဌာနထံပြောထားပါရယ်။ဖာပုံမြို့နယ်မှာစစ်ကောင်စီရဲ့စစ်ဗျူဟာအခြေချစာပါခတစ်ခုရှိပြီးခမာရ19ခမာရ340ခမာရ341နဲ့ခမာရ434တပ်ရင်းများရှိပါရယ်။KNU ဟာတောင်ပိုင်းစစ်ဒေသခွဲနှစ်အတွင်းရှိတပ်မဟာ1တပ်မဟာ2တပ်မဟာ3နဲ့တပ်မဟာ5တို့အတွဲစစ်ကောင်စီတပ်ကိုတိုက်ရင်စစ်သုံးစီးရှာတဲ့တောတီကိုကမ်ပိန်းကိုဖေဖော်ဝါရီ22ရက်မှာစတင်ခဲ့ပြီးမတ်လ3ရက်
But they may be Pabum Yugo Tangadi Sissing Po Sang Lajin Pitang Tishiawari. Selected Sepi Metri Zangaro, Sanzang Ocho Imuru Ye Long Chong Yi Sikansi Kangwe Pi and Dangso Tahu Suretering or Tinsepi Wame. Sangom Yu Sanzang Mune Drinchi, Sekwe Ocho Imumiaga, Lagano Ye Long Chong Yigo, Kangwe Pi and Sikansi Tan Dangso Tajang Tiawari. Mala Tudia Betrema, Jindu Dangso Tajin Pippi, Notre Samatin Lore Ocho Imumiaga. Supang Dangso Jim Pitang, Kaimari, Jetin Jimmy Doga Piovari. Sanzama Ojiri, Notre Satin be Trapi de Lut, Trini Trapi de Nau, Dangso Tajaraba, Aku Sanzang Yesakanga, Yet a Chune, Yetin Piri Supi, a Yewunet Nyawak Kinsang Piari, Pacing Ti Kinsang Piamle Sura, the Chamati Buhu, Lakanga Piovari. Adama Simutan Ubrigo, a county poyan Josani, Ocho Imumiane, Jetin be Nasalu yet Nisim Yago, Sanzang Pimatabe Sitanga, Jina Bina, Sanzang Mune Drinchi, Sekwe Ocho Imutacho, Notre Satin Gezaga. Dinge Zarelo, Sanzang Pimatabe Sitang Tanga Tiavare, Tenoro Topian Pire Nama, Sanzang Mashi, Sekwe Konekuga, Ocho Imuri, Notre Satin Zanitore, Tingo, Tenoro Tayavare, Tabime. Tenoro Titi Tata Adi Dunai Nagaro, Sanzang Tang Yakwe Oji Shemi Bono, Dun Notre Sartingere, To Dube, Hongla Oji Sumi Soile, Tempe Sikansi Tama, Notre Sartingere Lutiare, Tabimele Sitaga, Di Notre Sarigo, Lemakane Adreta, Hongla Oji Soye, Sanzanga Duyo Mashide, Sienzarine, Sienziarine Togo, Tamayoma Bibido, Sanzanga Ni Trapi Dwari Suragaro, Tenoro Adi Dunai Marehu, Sanzang Pimata Bay Sitang, Okata, Kupi Taga Piovare. Sanzang Mune, Lino Dong Jaquashi, Ocho Imune, Yong Sayerogo, Lagano Ye Ewin and Niwin Say, Twala Yene, Lu Apaga. Long Jong Yi Pimi, who Sanzang Muma, Yesakanga, Pioso Tajang, then Hintra Boniti, who Lino Dong Jaquetta, Uga Piovari. Adama Simuta Ubrigo, at that three and Josani, Sanzang Mune, Drinchi, Sikansi, Lao Kamiago, Jango, and Chisai, Tolanita Huemaga, as you do me pitang, Kubi Daga, Piojajang, the Avari. Selected Sepi Metrin Zangaro, Sikansi, Simuta Ubrizang, Yari Dai, Drinchi, Lunga, Miazo, Gayimbine to Trakwa, Donla Yita Quetan, Sipinya, Ting Ure Tring or Ten Sepi Wame. Yari Dai, Drinchi, Lunga, Miapiaha, Sikansi Gap, Yatan Lite, Simuta Ubrizang, Nia Titama Trakwa, Donla Yita Quemiane, Diana Tapuemia Tendo, Yashi Labi, Sipinya, Ting Ule Shitang, Donla Yita Quemia Tanga, the Avare. Eauri Taima Lunga Miaha, Jakai Binene, Kayin Pineto, Amyazon Yashinibi, Sitin and Tayan Sansai Nimumia Shitang Tiavare. Aku Sikansiga, Simuta Ubri, Pietan like De Camaro, Yamananga Neva Mani Robe, Tonla Yita Quemiane Puambi, Tinan Tayan Nidari Shirelo, Kian and Etam Hati, Tinan Panayi Tawink and Kuni Wintika Piovare. Eauri Tai Trinchi Lunga Mia, Amyazon Tayami Sitin Ango, Kayin Muta Lumia Yipe, Tamaro, Kian Ali. Tamahati name Yama Pulo Mapipi, but a mouse or a person to any name, the Nandu Tananda, Tayana Setaugo, Sitana Pocha Pita Mapitang, the Avari, Sitana Tayamumia Pulo Yama, Luye Mapia La Muja, the Nankalama Sawani Keke Mumia Shinibi, Dona Yita Pumiani, Sitana Zamiato, Bawin Ludamumia Pulo Pia, Dona Yita Pumia got down so Tajang, the Avari.